ထိမ့်သိမ်းအသုံးပြုခွင့်မိမိတို့ရဲ့ယဉ်ကျေးမှုတွေကိုထိမ့်သိမ်းအသုံးပြုခွင့်စားတာတွေဟာစီးပွားရေးလူမှုရေးနဲ့ယဉ်ကျေးမှုဆိုင်ရာအခွင့်အရေးတွေပဲဖြစ်ပါတယ်။စီးပွားရေးလူမှုရေးနဲ့ယဉ်ကျေးမှုဆိုင်ရာအခွင့်အရေးတွေနဲ့ပတ်သက်ပြီးတော့အပြည်ဆိုင်ရာလူ့အခွင့်အရေးကြေညာစာရန်းမှာဘယ်လိုဖော်ပြထားလဲဆိုတဲ့အပိုက်တွေကိုကျွန်တော်တို့ဆက်ပြီးတော့လေ့လာကြည့်အောင်။အပိုက်စက်ခွန်မှာတော့လူတိုင်းကိုယ်ပိုင်ပစ္စည်းဥစ္စာပိုင်ဆိုင်ခွင့်ရှိသည်လို့ဖော်ပြထားပါတယ်။ချွေပြောင်းရေးရတဲ့ပစ္စည်းတွေပိုင်ဆိုင်ခွင့်ချွေပြောင်းရေးမရသောပစ္စည်းတွေပိုင်ဆိုင်ခွင့်ဒီပါဝါပါတယ်။ချွေပြောင်းရေးရသောပစ္စည်းဆိုတာကချွေငွေကြောက်တံပရမများကားလဲနွားစသဖြင့်ပါဝင်ပါတယ်။ထို့နည်းတူပဲချွေပြောင်းရေးမရသောပစ္စည်းဆိုတာကတော့ကျွန်တော်တို့အိမ်ချံလဲမြေစတဲ့ကိစ္စတွေကိုပိုင်ဆိုင်မှုဖြစ်ပါတယ်။တီထွင်ပန်တီးထားတဲ့အတတ်ပညာတွေမိမိထုတ်လုပ်လိုက်တဲ့ကုန်ပစ္စည်းတွေစားတဲ့ကိစ္စတွေကိုလည်းပိုင်ဆိုင်ခွင့်ဒီကဒီတဲမှာအကျိုးဝင်ပါတယ်။မိမိပိုင်ဆိုင်တဲ့တည်ထင်မိမိရဲ့ဘဝအကြောင်းမိမိရဲ့ရုပ်ပုံတွေမိမိရဲ့ခန္ဓာကိုယ်စိတ်ပိုင်းတွေမိမိရဲ့အတန်စားတဲ့ကိစ္စတွေကလည်းဒီဘိုက်မှာပါဝင်ပြီးတော့အကျုံးဝင်တာဖြစ်ပါတယ်။အပိုက်20နှစ်မှာတော့လူတိုင်းလူမှုဘဝပူလုံရေးခံစားခွင့်ရှိသည်လို့ဖော်ပြထားပါတယ်။ဒီဘိုက်ကတော့လူမှုပူလုံရေးခံစားခွင့်လေးကိုဖော်ပြထားတာဖြစ်ပါတယ်။ကျန်းမာရေးစောင့်ရှောက်မှုခံယူခွင့်ရရှိရမယ်။ကျွန်တော်အသက်ကြီးလာတဲ့အခါမှာပင်စင်ခံစားခွင့်ရရှိရမယ်။လုပ်ငန်းဝင်တွေထဲမှာကျွန်တော်တို့ထိခိုက်တံရရခြင်းနှိမ့်နာဆုံးချုပ်မှုမှာဖြစ်ခြင်းကိစ္စတွေဖြစ်ရင်ရောကြီးရခွင့်ရှိရမယ်။ပေးအသက်အာမခံရရှိခွင့်။နောက်အလုံးလုပ်တဲ့အခါမှာကျွန်တော်တို့ကျန်းမာရေးမကောင်းဘူးဆိုရင်ဆေးခွင့်မိဘခွင့်စားတဲ့ကိစ္စတွေကဒီပိုက်ထဲမှာအကျုံးဝင်တာဖြစ်ပါတယ်။အပိုက်23မှာတော့လူတိုင်းတင့်တင့်သောလစာဖြင့်အလုံးလုပ်ခွင့်အလုံးသမားသမဂ္ဂများသို့ဝင်ရောက်ခွင့်ရှိသည်လို့ပေါ်ပြထားပါတယ်။လူတိုင်းကအလုပ်လုပ်ခွင့်ရှိပါတယ်အလုပ်သမားတမကတွေကိုဝင်ရောက်ခွင့်မဝင်ရောက်ပဲနေခွင့်ရှိပါတယ်ထိုက်တင့်သောလစာရရှိခြင်းရှိရပါမယ်ပြီးရင်လုပ်တဲ့လုပ်ငန်းဝင်ကလည်းအလုပ်ခွင့်ပေးကင်းလုံခြုံရေးရှိရပါမယ်အလုပ်ချိန်ကလည်းတင့်တော်သောအလုပ်ချိန်ဖြစ်ရပါမယ်နောက်အလုပ်ရွေးချယ်နိုင်ခြင်းအခွင့်အရေးတွေလည်းရှိရပါမယ်နော်လှုပ်အားကရရှိတဲ့နေရာမှာဒန်းတူအလုပ်အတွက်ဆိုရင်ဒန်းတူလှုပ်အားကရရှိဖို့လိုအပ်ပါမယ်လို့ဖော်ပြထားတာဖြစ်ပါတယ်။ပိုင်း24မှာတော့လူတိုင်းအပန်းပြေနားယူခွင့်ရှိသည်လို့ဖော်ပြထားပါတယ်။နိုင်ငံတကာစံချိန်စံညွှန်းနေရအလုပ်သမားများကိုတစ်နေ့လင်အလုပ်ချိန်၈နာရီဖြင့်သတ်မှတ်ထားတာဖြစ်ပါတယ်။အဲ့ဒီ၈နာရီတဲ့ကြုံလုံးမှာကချိန်ဘူကြီးဖြင့်သတ်မှတ်ပြီးတော့ချိန်ဘူကြီးခံစားခွင့်ရရှိရမှာဖြစ်ပါတယ်။နားရက်များသတ်မှတ်ပေးခြင်းဖြစ်ပါတယ်။မရတဲ့တပတ်ဆိုလို့ရှိရင်ကျွန်တော်တို့အလုပ်ပရက်2ရက်စနေတနေ့ကလေးစသဖြင့်တတ်မှတ်ပေးတာပြီးရင်နိုင်ငံတော်ကတတ်မှတ်ထားတဲ့နေကြီးရက်ကြီးတွေမှာနားရက်ဖြစ်တတ်မှတ်ပေးတာတခါဘာသာရေးရနေကြီးရက်ကြီးတွေမှာနားရက်ဖြစ်တတ်မှတ်ပေးတာဖြစ်ပါထို့နားရက်များမှာအလုပ်ခိုင်းစေမယ်ဆိုတာကလုပ်သမားများအနေနဲ့ချိန်ဘူကြီးခံစားခွင့်ရရှိတယ်ဆိုတာကိုဒီဘိုက်မှာဖော်ပြထားတာဖြစ်ပါတနည်းပတ်လုံးအလုပ်လုပ်ပြီးရင်လှုပ်အားကားနှင့်ခွင့်အဖြစ်သတ်မှတ်ပြီးတော့ခံစားခွင့်ရရှိရမှာဖြစ်ပါတယ်။တချို့နိုင်ငံတွေမှာတော့တနည်းလုံးလှုပ်လုပ်ပြီးသွားရင်တစ်လကျွန်တော်တို့လှုပ်အားကားနှင့်ခွင့်ရရှိပါတယ်။တချို့နိုင်ငံတွေချမ်းသာတဲ့နိုင်ငံတွေမှာတော့တနည်းလုံးလှုပ်လုပ်ပြီးသွားရင်3လလှုပ်အားကားနှင့်ခွင့်ရရှိတဲ့ခံစားခွင့်တွေတော့ရှိပါတယ်။ပိုက်25မှာတော့လူတိုင်းလုံလောက်သောလူနေမှုအဆင့်တန်းနဲ့စေကုသခံခွင့်ရှိသည်လို့ဖော်ပြထားပါတယ်။ဒီဘိုက်ကတော့လူတွေရဲ့စားဝတ်နေရေးနဲ့ကျန်းမာရေးဆိုင်ရာကိစ္စတွေကိုခံစားခွင့်ရရှိဖို့အတွက်အာမခံပေးတဲ့အခွင့်အရေးတစ်ခုလို့ပြောလို့ရပါတယ်။စားတောက်ရေးနဲ့ပတ်သက်လို့ရှိရင်တော့အစားအစာတွေကအာဟာရပြည့်မီတဲ့အစားအစာတွေဖြစ်ဖို့လိုအပ်တယ်။ဘေးကင်းတဲ့အစားအစာတွေဖြစ်ဖို့လိုအပ်တယ်။နောက်အစားအစာကလည်းမိမိတို့ရဲ့အသက်ရှင်ရည်ရည်အတွက်ပူလုံမှုရှိရမယ်။ပြီးရင်ရင်ကျေးမှုတွေနဲ့ကိုက်ညီမှုရှိတဲ့အစားအစာမျိုးဖြစ်ဖို့လိုအပ်ပါတယ်။အဲ့ဒီစားစာတွေကိုရရှိခွင့်ရှိရမယ်လို့ဖော်ပြတာဖြစ်ပါတယ်။နေအိမ်နဲ့ပတ်သက်လို့နေအိမ်တွေကကျန်းမာရေးနဲ့ကိုက်ညီတဲ့နေအိမ်မျိုးဖြစ်ရမယ်။ဆက်သွယ်ရေးကောင်းမွန်ရမယ်။အခြားအရာတွေနဲ့လက်နက်မီဖို့လိုအပ်ပါတယ်။အခြားအရာတွေဆိုတာကကျွန်တော်တို့ဈေးရှိမယ်။ဈေးုံဈေးပေးကမ်းတွေရှိမယ်။ကျောင်းတွေရှိမယ်။ဆက်သွယ်ရေးဌာနတွေရှိမယ်။ရဲစခန်းတွေရှိမယ်။စသဖြင့်နေရာမျိုးတွေဖြစ်ဖို့လိုအပ်ပါတယ်။နောက်ဒုံကြုံမှုလည်းရှိဖို့လိုအပ်ပါတယ်။ရင်ကျေးမှုနဲ့ကိုက်ညီတဲ့နေအိမ်တွေဖြစ်ဖို့လည်းလိုအပ်ပါကျန်းမာရေးနဲ့ပတ်သက်လာရင်ဈေးဝကုသမှုခံယူခွင့်ခံစားခွင့်ရှိရမယ်လို့ဒီဘိုက်မှာဖော်ပြထားတာဖြစ်ပါပိုင်း26မှာတော့လူတိုင်းပညာသင်ကြားခွင့်ရှိသည်
အနိုင်ဆုံးမူလနှံပညာကိုအခမဲ့သင်ခွင့်ရှိသည်လို့ဖော်ပြထားပါတယ်။လူတိုင်းကပညာသင်ကြားနိုင်ရပါမယ်။အနိုင်ဆုံးမူလနှံပညာကိုအခမဲ့မသင်မနေရစနစ်ကျင့်သုံးဖို့ကြားထားပါတယ်။အထက်တန်းပညာကိုသင်ကြားနိုင်အောင်အစီအစဉ်များချမှတ်ပေးခြင်းလမ်းဖွင့်ပေးခြင်းတွေပြုလုပ်ရပါမယ်။ပြီးရင်သင်ကြားတဲ့ပညာရေးစနစ်ကလည်းပြန်လည်အသုံးချနိုင်တဲ့ပညာရေးစနစ်မျိုးဖြစ်ရပါမယ်။ရည်သွေးကောင်းမွန်တဲ့ပညာရေးမျိုးဖြစ်ဖို့လိုအပ်ပါတယ်။အပိုင်း29မှာတော့လူတိုင်းမိမိပတ်ဝန်းကျင်ရည်ကျေးမှုတွင်ပါဝင်ပိုင်ခွင့်ရှိသည်လို့ဖော်ပြထားပါတယ်။ဒီဘက်ရဲ့ဆိုလိုခြင်းကတော့မိမိတို့ရဲ့လူမျိုးအရကျင့်သုံးတဲ့ရည်ကျေးမှုတွေကိုပါဝင်ခွင့်ထိန်းသိမ်းခွင့်တိုးတက်အောင်ဆောင်ရွက်ခွင့်တွေတည်ထွင်ခွင့်တွေရဖို့လိုအပ်တယ်လို့ဖော်ပြထားတာဖြစ်ပါတယ်။ကျွန်တော်တို့တိုင်းသားလိုက်အဝတ်အစားတွေရှိမယ်မိမိတိုင်းသားလိုက်ပြုလုပ်ကြတဲ့ပွဲတော်တွေကျင်းပခွင့်မိမိတို့လူမျိုးလိုက်ဂီတအဆိုကအရေးဒီစတာတွေကိုကျွန်တော်တို့ကျင့်သုံးခွင့်ပြုလုပ်ခွင့်ပြီးရင်မိမိတို့အသုံးပြုတဲ့ဘာသာစကားတွေကိုပြောဆိုခွင့်အသုံးပြုခွင့်ပြီးရင်မိမိတို့ရဲ့စာပေတွေကိုတင်ကြားခွင့်အသုံးပြုခွင့်ပြီးရင်မိမိတို့ယဉ်ကျေးမှုရပိုင်ဆိုင်တဲ့အမွေအနှစ်ပစ္စည်းတွေထိန်းသိမ်းခွင့်သမိုင်းဆိုင်ရာအချက်လက်တွေကိုထိန်းသိမ်းခွင့်နော်မိမိတို့ရဲ့ယဉ်ကျေးမှုသင်္ကေတတွေကိုအသုံးပြုခွင့်နော်မိမိတို့အမျိုးသားရေးလက္ခဏာဆောင်တဲ့ခန်းသားတွေကိုကျင်းပခွင့်စားတဲ့ကိစ္စတွေပါဝင်ပါတယ်။ဤခွင့်ရတွေခန်းသားရဖို့အတွက်ဆိုလို့ရှိရင်တော့အစိုးရကပြည်သူလူထုတွေအတွက်ဘလောက်ထိစိတ်ရင်းစေနာကောင်းနေနဲ့ပြုလုပ်ပေးလဲဆိုတဲ့ပုံစံမှာမူတည်ပါတယ်။ထို့အတူပဲတစ်ဖက်ကလည်းကျွန်တော်တို့တိုင်းပြည်ရဲ့စည်ရဲချမ်းသာမှုတွေပေါ်မှာမူတည်ပြီးတော့လည်းဒီခွင့်ရတွေခန်းသားတဲ့နေရာမှာကွာဟာရာတွေမတူညီတာတွေရှိကောင်းရှိနိုင်မှာဖြစ်ပါတယ
you do to my saying? I wrote the same, but in different words. Thanks, love. ညာတင်ကြားရေးဟာလူ့အပီတရားဖြစ်တယ်လို့လူ့အပီကြီးညာစာတမ်းရဲ့အပိုင်26မှာတိတိကျကျဖော်ပြထားပါတယ်။လူတိုင်းမူလတိုင်းပညာကိုအခမဲ့မတင်မနေရသင်ပိုင်ခွင့်ရှိရမယ်။အလေတန်းတဲ့အစ်စ်မြင့်ပညာတွေကိုလည်းအလွယ်တကူတက်ရောက်နိုင်ရမယ်။ပညာရေးဆိုတာတဦးနဲ့တဦးချစ်ခင်ရင်းနှီးမှုနဲ့အတူတကွပူးပေါင်းနေထိုင်ရေးနဲ့ကြားမှအစွဲကင်းတဲ့ပညာရေးဖြစ်ရမယ်။ပညာရေးရဲ့ဘယ်အဆင့်မှမှဖွဲခြားဖိနှိပ်ခြင်းမရှိရဘူးလို့ဆိုထားပါတယ်။နိုင်ငံတကာစီးပွားရေးလူမှုရေးနဲ့ယဉ်ကျေးမှုအခွင့်အရေးဆိုင်ရာစာချုပ်ရဲ့အပိုက်73မှာလဲလူတိုင်းမူလတန်းပညာကိုအခမဲ့မတင်မနေရလို့ပြောထားပါတယ်။အမျိုးသမီးခွင့်ရေးဆိုင်ရာစီဒေါ်စာချုပ်ရဲ့အပိုက်30မှာဆိုရင်လဲအမျိုးသမီးတွေဒန်းတူပညာသင်ကြားခွင့်ရှိတယ်။အစိုးရအနေနဲ့ပညာရေးမှာကြားမှအစွဲကင်းအောင်လှုပ်ဆောင်ပေးရမယ်။ပညာရေးကျွန်းစုနဲ့အစ်စ်မြင့်ပညာသင်ကြားခွင့်ကြားမှတန်းတူဖြစ်ရမယ်။အမျိုးသမီးငယ်တွေကျောင်းထွက်နှုန်းရော့အောင်လှုပ်ဆောင်ပေးရမယ်။အမျိုးသမီးတွေအနေနဲ့ကျန်းမာရေးနဲ့မိသားစုစီမံကိန်းဆိုင်ရာတည်င်းတွေရရှိအောင်အစိုးရကလှုပ်ပေးရမယ်လို့ဆိုထားပါတယ်။ကလေးခွင့်ရေးဆိုင်ရာစာချုပ်အပိုင်28နဲ့29မှာဆိုရင်လေကလေးတိုင်းမူလတန်းပညာကိုအခမဲ့မတင်မနေရသင်ကြားခွင့်ရှိရမယ်။ပညာရေးစနစ်ဟာကလေးရဲ့ပင်ကိုရှိပြီးသားအရေးချင်းတွေကိုအသုံးချနိုင်တဲ့ပညာရေးမျိုးဖြစ်ရမယ်အပြင်လူ့ခွင့်ရေးနဲ့မတူကွဲပြားမှုကိုလေးစားတဲ့ပညာရေးမျိုးဖြစ်ရမယ်လို့ဆိုထားပါတယ်ခင်ဗျာပညာရေးကိုတိုင်းတာနိုင်ဖို့အေးလေးလုံးဆိုတဲ့စံချိန်နဲ့တိုင်းတာရပါတယ်ဒီအေးလေးလုံးဆိုတာကတော့ availability ရရှိနိုင်မှု accessibility လူတိုင်းအတွက်လက်လန်းမီနိုင်မှု acceptability လက်ခံနိုင်မှု adaptability အသုံးချနိုင်မှုစသည်လို့ဖြစ်ပါတယ် availability ရရှိနိုင်မှုဆိုတာကတော့ပညာရေးဆိုတာအခမဲ့ဖြစ်ပြီးပညာသင်ကြားနိုင်မှုအတွေ့လုံလောက်တဲ့ကျောင်းဆောင်တွေအခြေခံအဆောက်အအုံတွေလေ့ကျင့်ပေးထားတဲ့ဆရာဆရာမတွေရှိတာမျိုးပါဆရာဆရာမတွေကိုလည်းလုံလောက်တဲ့ထောက်ပံ့မှုတွေပေးနိုင်တာခင်မီတိုးတက်တဲ့သင်ယူညွှန်းနှန်းတွေသင်ကြားမှုအထောက်အကူပစ္စည်းတွေစာကြည့်တိုက်တွေစုံစုံလင်လင်ရှိတာကိုဆိုလိုတာပါ accessibility လူတိုင်းအတွက်လက်လန်းမီနိုင်မှုဆိုတာကတော့ပညာရေးစနစ်မှာခွဲခြားခြင်းလုံးဝမရှိစေရပါဘူးပါဝင်ခြင်းကဖယ်ခြင်းထားတဲ့သူတွေကအစပါဝင်သင်ကြားနိုင်အောင်အထူးအစီအစဉ်တွေချမှတ်ပြီးလှုပ်ဆောင်ပေးတာကိုဆိုလိုတာပါပညာရေးကိုရုပ်ပိုင်းဆိုင်ရာအရာဖြစ်ပါစေစီးပွားရေးဆိုင်ရာအရာဖြစ်ပါစေလူတိုင်းရယူလေ့ကျင့်နိုင်အောင်လေ့လာနိုင်အောင်လုပ်ပေးရမှာဖြစ်ပါတယ်ရုပ်ပိုင်းဆိုင်ရာလက်လန်းမီမှုဆိုတာကပညာသင်ကြားတဲ့ကျောင်းဟာကျောင်းသားတွေအတွက်ပထဝီအနေအထားအရသွားလာဖို့လက်လန်းမီတာကျောင်းနဲ့ကျောင်းသားအရေးအတွက်ညှတာတာကိုဆိုလိုတာဖြစ်ပါတယ်စီးပွားရေးဆိုင်ရာလက်လန်းမီမှုဆိုတာကတော့ပညာသင်ကြားဖို့ကုန်ကျစရိတ်ဟာလူတိုင်းအတွက်တက်နိုင်တဲ့ပမာဏဖြစ်ဖို့ဆိုလိုခြင်းဖြစ်ပါတယ်acceptability ဆိုတာကတော့သင်ယူရတဲ့ပညာရေးဟာလက်တွေ့ဘဝနဲ့ကိုက်ညီပြီးယဉ်ကျေးမှုနဲ့လည်းသင်လျော်မှုရှိရပါမယ်။စာသင်ကျောင်းဟာလုံခြုံမှုရှိပြီးတော့သင်ကြားတဲ့ဆရာဆရာမတွေကလည်းအရေးသွေးနဲ့ပြည့်စုံကြရပါလိမ့်မယ်။ adaptability ဆိုတာကတော့ပညာရေးဆိုတာတိုးတက်